တော်ခုစမ်းပြမဲ့ဟာလေးကတော့ကျွန်တော်တို့ဒါရေဖမ်းတော်စလေးပါဒီကောင်လေးရဲ့အဝင်ကတော့ကျွန်တော်နှစ်လက်မအဝင်လေးပါပြီးလို့ရှိရင်ကျွန်တော်တို့ဒီကောင်ကတော့ရေဖမ်းတဲ့အချိန်မှာကျွန်တော်တို့ဒါ water impact နဲ့ပေါ့နော်ရေရဲ့ရိုင်နှုန်းနဲ့ပဲဒီကောင်လေးလဲပြီးတော့ကျွန်တော်တို့ဒီစပင်ကလာကိုလှည့်သွားမှာပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီရှေ့ကနော်စလေးရဲ့ကျွန်တော်ရေအမွှာပေါ့နော်ကိုကရေမွှာကျင်လို့ရှိရင်ဒီရှေ့ကနော်စလေးကိုကျွန်တော်ဒီအပေါ်တင်ပေးထားမှာပေါ့နော်ဒါလို့ကိုကရေမွှာကျွန်တော်လောလိုက်ထွက်ချင်တယ်ဆိုရင်ကျွန်တော်ဒီကောင်လေးကို short ပေးထားမှာပေါ့နော်ဒီကောင်လေးကတော့ကျွန်တော်တို့ water impact နဲ့သွားတာပါဒီလိုလေး impact လေးနဲ့ရိုက်သွားမယ်ဒီနောက်မှာပါပါတယ်သူရဲ့ area ကိုကျရင်တော့ပေါ့နော်ကျယ်လို့ရမယ်ဒါလေးကျွန်တော်တို့ adjust လုပ်လို့ရမယ်ကိုကဒီလောက်ရှိသွားခြင်းနဲ့ဆိုရင်တော့သွားမယ်ကိုကနည်းနည်းလေးပဲ area ပေါ့နော်ချင်းချင်းလေးပဲသွားခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီလောက်ချင်းချင်းလေးကိုပဲနှက်ချက်ထားပါပေါ့နော်ဒါလေးကတော့ water impact အနေထားလေးပါဒီကောင်လေးနဲ့အတူတူပဲပေါ့နော်သူကနော်ဆယ်လေးပူပါမယ်ပြီးလို့ရှိရင်နောက်ကပန်ကကျွန်တော်တို့ဒီမော်တာဖြည်းဖြည်းပေါ့နော်အင်ဂျင်ဖြည်းဖြည်းလေးပါတင်သလိုအပိုက်အများသလိုဒီကောင်တွန်းပေးနိုင်လို့ရှိရင်ကျွန်တော်တို့ရှေ့နော်ဆယ်ကိုဟိုဝေးထိပို့ပေးနိုင်မယ်တကယ်လို့နောက်က engine slow လေးနဲ့ဆိုရင်ကျွန်တော်တို့ဒီဂျီထရက်နော်ကလည်းဟို area ကွာဝေးနေလေးပဲရပါပေါ့နော်ဒါမျိုးရှိပါတယ်သူရဲ့ရေအဝင်လေးကတော့နှစ်လက်မအဝင်လေးပါကဲအဲ့ဒါဆိုကျွန်တော်ဒါလေးစမ်းရမယ်ပေါ့နော်